တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့် Anime ကတော့ Demon Slayer Season 3ရဲ့ Episode 10ပဲဖြစ်ပါတယ် Episode 10ရဲ့အစမှာ Kenruji က Demon ကိုဟဲ့ကောင်နေစုကုန်းနဲ့ကံညာကိုလွတ်ပေးစမ်းလို့ပြောတော့တိတ်ဆန်းလူမဟုတ်တဲ့ဟာမကများလို့ပြန်ပြောတော့ကြည်ကွဲသွားကဘာငါကလူမဟုတ်တဲ့ဟာမဟုတ်လားလူကြီးကိုများကြည်ရတာငါမောင်နေတာအရွယ်သိကွာမယ်မထင်ဘူးဒါပေမဲ့ Demon တွေရဲ့ရုံနဲ့အသက်ကကွာမယ်ထင်တယ်ဒါပေမဲ့အဲ့လိုပြောတာကြီးကတော့လွန်လွန်းတယ်အဲ့ချိန်မှာဒီမွန်ကစတင်တိုက်ခိုက်တော့ခန်ရူဂျီကအချက်သက်ရှူနီးနဲ့ပြန်ကခဲ့တယ်သူမကဆောက်ကလေးဖြစ်နေလဲကျုံးမပဲနော်လို့ဖျက်လိုက်ကတိုက်ခိုက်ဖို့ပြင်တယ်တန်ချီတို့လည်းကြွေသွားပြီသူမရဲ့ဓာတ်ကိုလုပေးတဲ့ဗပဲဆရာနဲ့အသုံးပြတဲ့ခန်ရူဂျီကိုလက်ချီကျူးနေခဲ့တယ်အဲ့မှာဒီမွန်ကတိုက်ခိုက်တော့အသက်ရှူနီးနဲ့ပြန်ခုခံခဲ့တယ်အဲ့ဒါကြောင့်ဒီမွန်ကသွေမိတ်ဆာဆွမ်းနဲ့ပါတိုက်ခိုက်တော့ရှိန်နေပေမဲ့ပြန်ခုခံနိုင်ခဲ့တယ်အဲ့ချိန်မှာတန်ချီတို့လည်းခန္ဓာကိုယ်စစ်ကထွက်ပြေးသွားတာကိုတွေးလိုက်တော့လိုက်တိုက်တယ်ခန်ရူဂျီလည်းဒီမွန်ရဲ့ခေါင်းကိုဖျက်ဖို့လုပ်တော့ဒီမွန်ကအော်ဖို့လုပ်နေပြီတန်ချီတို့ကအဲ့ဒါကခန္ဓာကိုယ်စစ်မဟုတ်လို့တက်လို့မရကြောင်းအော်ပြောခဲ့ပေမဲ့နောက်ကျသွားခဲ့တယ်အနာကိုမြင်တဲ့နေစုကူတို့လည်းရအောင်ယုံထွက်နိုင်ခဲ့တယ်တိုက်ခိုက်တာကိုခံနိုင်တဲ့ခန်ရူဂျီကိုဒီမွန်လဲအံ့ဩနေကအကုတ်ဆင်းလာပြီးဒီကလေးမားကပုံမှန်ထက်ပိုတန်မာနေလို့အဲ့သားကိုစားရင်ပိုဆွမ်းလာမှာပဲဆိုပြီးတွေးရင်ထိုးဖို့လို့တော့တန်ချီရူတို့ကဝင်ကာလိုက်တယ်ခန်ရူဂျီလည်းအရင်ကအကြောင်းတွေကိုပြန်တွေးနေမိတယ်ငါငယ်ငယ်ကငါအဖေလိုအာရုံရှိချင်တာလေတခါကဆိုရင်ငါအသက်တစ်နှစ်ကျော်ပဲရှိအောင်မယ်အဲ့မှာ15ကီလိုဂရမ်လောက်ရှိတဲ့ကြောက်တုံးကိုမတာမြင်တော့အမေကလန့်သွားခဲ့တယ်တတိကောင်းတဲ့ငါအမေတောင်လန့်သွားတာပေါ့ငယ်ငယ်တည်းကအစားရည်များကြီးစားလို့အားရှိပြီးစူမိုကိုတောင်နိုင်ယူခဲ့တာလေငါဖေကအဲ့ဒါကိုခုံယူနေခဲ့တာပေါ့အသက်ကြီးလာတော့ငါလည်းတခြားမင်းလေးတွေနဲ့မတူတာကိုတတိထားမိလာတယ်ငါကတခြားသူတွေထပ်ပိုအားကြီးပြီးသမီးအယောင်ကလည်းအဆန်းကြီးပေါ့အဲ့ဒါကြောင့်ယောက်ျားရပါမလားလို့မေးတော့အဖေကအိမ်မှာပဲနေဖို့လို့ပြောခဲ့တယ်ဒါပေမဲ့မရဘူးငါကလင်းလို့ကျင်တာလေအဲ့ဒါကြောင့်သမီးဆေးဆိုးလိုက်ပြီးအစားလျှော့စားလိုက်တော့လက်ထက်ချင်တဲ့သူကပေါ်လာတယ်ဒါပေမဲ့ငါလည်းဒီလူကြီးပဲတတ်တော်မနေချင်ဘူးလို့ဆုံးဖြတ်လိုက်တယ်အဲ့ဒါကြောင့်ငါရဲ့တေးဥမှန်ကပေါ်သွားပြီးထားသွားတာပေါ့အဲ့ဒါနဲ့ငါလည်းဒီမိုဆလီယာအဖွဲ့ထဲကိုရောက်တော့ခခါရကသမီးကိုစောက်တင်းချတဲ့သူတွေကသမီးကျန်းနာကိုကြောက်နေတာလို့ရှင်းပြတော့ကျေးဇူးတင်ပါတယ်လို့ပြောရင်ငိုနေခဲ့မိတယ်ငါကဒီမိုဆလီယာအဖွဲ့ထဲကလူတွေကအတိမတ်ပြုတ်ပေးကြတယ်။နောက်ပြီးဒီမိုတွေရာကနဲ့ကောက်ကွက်ပေးခံရတဲ့သူတွေကမျက်ရည်တွေနဲ့ကျေးဇူးတင်ကြတယ်။တနေ့မှာအိုဘာနိုင်ကငါကိုချစ်ဆွလေးပြီးတော့ငါလည်းအယံပြောင်းနေခဲ့တာပေါ့။အဲ့မှာသတိပြန်ရလာတော့တန်ဂျီတို့ကနောက်ထပ်တိုက်ကွက်တွေလာတော့မယ်။ခန်ရိုဂျီကိုကောက်ကွက်၊သူမသာတက်ရှင်ရင်ငါတို့နိုင်မှာပဲလို့ပြောရင်သူမကိုထမ်းပြေးတယ်။အဲ့မှာဒီမိုလည်းသူ့ရဲ့အစွမ်းနဲ့တိုက်ခိုက်လိုက်တယ်။ဒီမိုလည်းသူတို့ကိုတိတ်ပြီးထင်ပေမဲ့မတိတ်ပဲနဲ့ခန်ရိုဂျီလည်းတားလိုက်နိုင်ခဲ့ကဟာရှီယာဖြစ်တာတော့စိတ်သက်သာသွားလို့ sorry ပါ။ဘသူမှမတိတ်ရဘူး။အားပြေသုံးပြီးတိုက်တော့မှလို့ပြောလိုက်တယ်။ငါကအရန်စွမ်းနေလို့စွမ်းအားကိုရှော့ထားတာ။ငါကိုအားကိုလိုက်အားလုံးကိုကောက်ကွယ်ပေးမယ်လို့ပြောတော့ဒီမိုလည်းစတိုက်တယ်။အဲ့ဒါကိုပိုင်းလိုက်ပြီးသူတားထားမယ်ခန္ဓာကိုယ်စစ်ကိုတော့တက်လို့ပြောလိုက်တယ်။အဲ့မှာဒီမွန်ကတိုက်ခိုက်နေရင်တန်ချီရူတို့ကိုတိုက်ခိုက်တော့ခန်ရူဂျီကတားလိုက်တယ်အတ်ချီနီဝါ行かせないんだからတန်ချီရူလည်းခန္ဓာကိုယ်ရှိတဲ့နေရာကိုအာယုံခံနိုင်လို့ရှာတွေ့သွားခဲ့ပြီးဂန်ညာကဓာတ်နဲ့ခုတ်တော့ရှည်ထွက်သွားကတန်လန်ကြီးဖြစ်နေကြတယ်ဂန်ညာလည်းဒီမွန်ကိုစားထားလို့အားရှိနေတာနဲ့တစ်ပင်ကိုကိုက်ဖြတ်လိုက်တော့တစ်ပင်လည်းလဲကျသွားခဲ့တယ်ဒါပေမဲ့အဲထက်ကနေနွယ်ချိုးတွေထွက်လာပြီးရှိုက်လို့တိုင်ပတ်နေတော့နဲစုကိုကသွေးနဲ့ပတ်ရင်မီးရှို့လိုက်တယ်တန်ချီရူလည်းမီးနဲ့ဖျားကောက်ကွက်နဲ့ပိုင်းလိုက်ပေမဲ့ဒီမွန်ကတော့မရှိတော့ဘူးတန်ချီရူလည်းလိုက်ရှာရင်းနဲ့တွေးတော့လိုက်ဖမ်းတယ်။အဲ့မှာတန်ချီရူကမင်းလုံးခဲ့တဲ့အပြစ်တွေကိုတာဝန်ယူစမ်းလို့ပြောတော့ဒီမွန်လည်းလူဖြစ်တုန်းကသူ့ကိုပြောခဲ့တာတွေကိုပြန်မှတ်မိသွားကငါဘွားမှတခါမှမလိမ်ဘူး။အာနေပြီးစိတ်ထားကောင်းတာကိုဘသူမှမတနာကြဘူးလို့ပြောရင်ဝမ်းနေပြီးထွက်ပြေးသွားတယ်။တန်ချီရူနဲ့နေစုကိုကလိုက်ဖမ်းပြီးမယ်။ဂန်ညာကတစ်ပင်ကြီးကိုနှုတ်လိုက်ပြီးမိစကောင်တည်စမ်းလို့အော်ရင်ပြစ်လိုက်တယ်။အဲ့မှာထွက်ပြေးနေတဲ့ဒီမွန်ကိုနေစုကိုကခုန်ဖမ်းလိုက်တယ်။တစ်ဖက်မှာဒီမွန်လည်းခန်ရိုဂျီပုံမြန်လာတာကိုသတိပြုမိကသူမရဲ့ဒီမွန်စလီယာမတ်ကိုတွေ့သွားတော့အရှင်ထဲကရှိနေတာလာလို့တွေးနေခဲ့တယ်။ဒီမွန်ကဇက်လိုက်ဖိအားပေးခဲ့ပေမဲ့မထီရောက်ပဲဖြစ်နေခဲ့ကတန်ချီရိုတို့နောက်ကိုလည်းလိုက်လို့မရဖြစ်နေလို့ပောက်ကွဲနေခဲ့တယ်။ဒီမွန်ကတော့အချိန်တန်ရင်တက်လုံကျသွားမှာပဲလို့တွေးနေကခန်ရိုဂျီကတော့လုံးဝမသွားစေရဘူးလို့ပြောနေခဲ့တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပါချစ်သူတင်ရှိပါတယ်။